မင်္ဂလာမနက်ခင်ပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလားဗီဒါညွှန်ကြားမှုအစည်းအဝေးဌာနမှ2023ခုနှစ်အောက်တိုဘာလ24ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲအချိန်တိုင်းထွာရရှိခဲ့တဲ့အနှိမ့်ဆုံးမူချိန်များမှာနေပြည်တော်မှာ24ဒီဂရီဆက်ဆီယံ85ဒီဂရီဖာရန်ဟိုက်ရန်ကုန်မြို့မှာ23ဒီဂရီဆက်ဆီယံ83ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ24ဒီဂရီဆက်ဆီယံ85ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသကြိုးတူမှာဖောင်းရရှိတဲ့ပုံရံဘင်္ဂလားပင်လယ်ော်မြောက်ပိုင်းမှာတိမ်ထူထပ်နေပြီးကပလီပင်လယ်ပြင်နဲ့ကျမင်္ဂလားပင်လယ်ော်တို့မှာတိမ်အထင်တင်မှာတိမ်ထူထပ်နေပါတယ်။မြန်မာနိုင်ငံပုံမှာကတော့တပြည်လုံးမှာတိမ်အထင်တင်မှာတိမ်ထူထပ်နေရကိုတွေ့ရပါတယ်။အခုမြင်တွေ့နေရတဲ့ပုံကတော့ဆိုင်ကလုံးမုန်တိုင်းဟာမွန်လမ်းကြောင်းပြမြေပုံပဲဖြစ်ပါတယ်။ဒီကနေ့မနက်မြန်မာစံတော်ချိန်9နာရီခွဲအချိန်တိုင်းထွားချက်များအရဘင်္ဂလားပင်လယ်အနောက်လယ်ပိုင်းမှာဖြစ်ပေါ်နေတဲ့ဆိုင်ကလုံးမုန်တိုင်းဟာမွန်ဟာအရှေ့မြောက်ဘက်သို့ရွေ့လျားခဲ့ပြီးဘင်္ဂလားပင်လယ်အနောက်မြောက်ပိုင်းနဲ့ရင်းနှံဆက်စပ်လျက်ရှိတဲ့ဘင်္ဂလားပင်လယ်အနောက်လယ်ပိုင်းသို့ရောက်ရှိခဲ့ပါတယ်။အဆိုပါဆိုင်ကလုံးမုန်တိုင်းဟာမွန်ဟာနောက်6နာရီတွင်ဘင်္ဂလားပင်လယ်အနောက်မြောက်ပိုင်းမှာအားကောင်းတဲ့ဆိုင်ကလုံးမုန်တိုင်းဟာမွန်ဖြစ်သို့ရောက်ရှိနိုင်ပြီးမြောက်ရှိမြောက်ဘက်သို့ရွေ့လျားနိုင်ကနောက်36နာရီတွင်ဘင်္ဂလားဒေ့ရှ်နိုင်ငံကန်ချီကိုခိပူပါရာမျိုးနဲ့စစ်ကောင်းမျိုးတို့ကြားမှာဖြတ်ကျော်နိုင်တယ်လို့ခန့်မှန်းရပါတယ်။ဘင်္ဂလားပင်လယ်ော်အခြေအနေမှာဘင်္ဂလားပင်လယ်ော်မြောက်ပိုင်းမှာတိမ်ထူထပ်နေပြီးကပလီပင်လယ်ပြင်နဲ့ကျမင်္ဂလားပင်လယ်ော်တို့မှာတိမ်အထင်တင်မှာတိမ်ထူထပ်နေပါတယ်။မြမပင်လယ်ပြင်မှာရခိုင်ကဲအောင်ရန်တရှောင်းနဲ့ကန့်လွန်ပင်လယ်ပြင်တို့မှာရံဖန်ရံကမိုးတက်လေပြင်းများကြရောက်ပြီးလှိုင်းကြည့်ပါမယ်။မိုးတက်လေပြင်းကြစဉ်ရေပြင်းမြေပြင်းလေဟာတနအာရီကိုမိုင်40ထိတိုက်ခတ်နိုင်ပါတယ်။ကြံမြမပင်လယ်ပြင်မှာလှိုင်းနေငယ်မှာအထင်တင်ရှိပါမယ်။လှိုင်းမြင်မှာရခိုင်ကဲအောင်ရန်တရှောင်းနဲ့ကန့်လွန်ပင်လယ်ပြင်တို့မှာကိုးပေမှာဆက်တက်ပေးကန်းနေမြဝကျုံမမုတ်တမကွေမွန်တနင်္သာရီကန်တို့ရှောင်းနဲ့ကန့်လွန်ပင်လယ်ပြင်တို့မှာလေးပေမှာခွနက်ပေးကန်းရှိနိုင်ပါတယ်။ဒီကနေ့ညနေထိခံမှန်းချက်များအနေနဲ့ကတော့ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြား AR တိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကယားပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကျကျင်းမကွေးတိုင်းဒေသကြီးနဲ့နေပြည်တော်တို့မှာနေရာစိတ်စိတ်နဲ့ရှမ်းပြည်နယ်ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်နဲ့မန္တလေးတိုင်းဒေသကြီးတို့မှာနေရာနှံ့ပြားမိုးထစ်ချုံရွာပြီးစကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးနဲ့မန္တလေးတိုင်းဒေသကြီးတို့မှာနေရာကွက်ပြီးမွေးချနိုင်ပါတယ်။နေပြည်တော်နဲ့နေတော်အတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးမူချိန်မှာ32ဒီဂရီဆက်ဆီယံ90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်နေတော်အတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးအချိန်မှာ32ဒီဂရီဆက်ဆီယံ90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတဝိုက်အတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းကြပါလိမ့်။နေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးအချိန်မှာ34ဒီဂရီဆက်ဆီယံ93ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်အနည်းငယ်ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တို့မှာနေရာစိတ်စိတ်မှာနေရာနှံပြမိုးထစ်ချုံရွာပါမယ်။ဆိုင်ကလုံးမုန်တိုင်းတရင်ဆိုင်ကလုံးမုန်တိုင်းဟာမွန်ချင်းနေဒီကနေ့မနက်မြန်မာစံတော်ချိန်9နိုင်ခွဲချိန်တိုက်ထွားချက်များအရဘင်္ဂလားပင်လယ်အနောက်လယ်ပိုင်းမှာဖြစ်ပေါ်နေတဲ့ဆိုင်ကလုံးမုန်တိုင်းဟာမွန်ဟာအရှေ့မြောက်ဘက်သို့ရွေ့လျားခဲ့ပြီးဘင်္ဂလားပင်လယ်အနောက်မြောက်ပိုင်းနဲ့ရင်းနှံဆက်စပ်လျက်ရှိတဲ့ဘင်္ဂလားပင်လယ်အနောက်လယ်ပိုင်းသို့ရောက်ရှိခဲ့ကမြန်မာနိုင်ငံတန်တွဲမြို့ရဲ့အနောက်အနောက်မြောက်ဘက်ရေမိုင်355မိုင်ခန့်စစ်တွေမြို့ရဲ့အနောက်အနောက်တောင်ဘက်ရေမိုင်295မိုင်ခန့်မောင်တော်မြို့ရဲ့အနောက်အနောက်တောင်ဘက်ရေမိုင်260မိုင်ခန့်အိန္ဒိယနိုင်ငံပါလာဒင်မြို့ရဲ့အရှေ့တောင်ဘက်ရေမိုင်130မိုင်ခန့်ဒီကာမြို့ရဲ့တောင်ရှေ့တောင်ဘက်ရေမိုင်150မိုင်ခန့်နဲ့ဘင်္ဂလားဒေ့ရှ်နိုင်ငံခိပူပါရာမြို့ရဲ့တောင်နောက်တောင်ဘက်ရေမိုင်205မိုင်ခန့်အကွာပင်လယ်ပြင်ကိုဗဟိုပြုနေပါတယ်ဆိုင်ကလုံးမုန်တိုင်းဟာမွန်ရဲ့လက်ရှိအခြေအနေမှာမြန်မာနိုင်ငံဘက်သို့ဥတီရွေ့လျားမဲ့အခြေအနေရှိပါသဖြင့်အဝါရောင်ဆင့်လို့သတ်မှတ်ပါတယ်။ဆိုင်ကလုံးမုန်တိုင်းဟာမွန်ရဲ့တည်နေရာဗဟိုချက်လေပြင်းရနဲ့လေတိုင်းတော့အဆိုပါဆိုင်ကလုံးမုန်တိုင်းဟာမွန်ဟာမြန်မာစံတော်ချိန်9နိုင်ခွဲအချိန်မှာမြောက်လက်တီကျူ 19.2 ဒီဂရီနဲ့အရှေ့လောင်တီကျူ 88.1 ဒီဂရီမှာရှိပြီးဗဟိုချက်လေပြင်းအား996ဟက်တိုပါစကယ်နဲ့အမြင့်ဆုံးလေတိုင်းတော့မှာတနအိုင်ကို45မိုင်မှမိုင်90နှုန်းခန့်ဖြစ်ပါတယ်။နောက်36နိုင်တွင်ခံမှန်းချက်
Asova, Sangalomonai Hamoha, now Chonai Dwayne. Bingalabilo and now Miao Baima, Akaune, Sangalomonai Hamo Pieto Yoshi Naimi. Miao Shim Yau Pedo, Yulia Nanga, now Dosa Chonai Dwayne. Bingladish Danga, Ganjigo, Kibu Para Mune, Sedgam Yuru Jama, Piacho Nainelo, Kame Yabari. Taribe Nozoja. Sangalomonai Hamoye Shejong, Tikani Manama, Nasangaye Sela, Natana Sadoyani Adway. Chimine, Yakai Bineruma, Nia Anam Jane. Nebido, Zakana Didaji, Mentally Dandidaji, Makui Dandidaji, Kachimbinene, Shaminiruma, Nea Jajema, Nea Sese, Motecho, Yuanabi, Achodi Damyama, Nea Koyu, Mojina Mare, Jakai Gang Radashone, Galopin Lebinuma, Yam Payanka, Muda Libimia Tayabi, Langibame, Muda Libin Jazin, Yibim Yibiliha, Tanaigo, My Lizzy Dekanai Mare. Lime Yama, Shakai Gang Radashone, Galopilabinuma, Gobima, Saturday Gang Shinaimare. A champion, ပြည်တွင်းလေကြောင်းပြန်တန်းရေးနေမြို့ဝကျွန်းမော်ရခိုင်ကံရတဲ့ရှောင်းနေကံလုံးပင်လည်းပြင်းလို့ရှိကံဒီကံဝင်ငါဖန်ရေးရေးများတင်းမောများနေဖြစ်လဲကြိုတင်သတိပြုနိုင်ပါရန်အတိပေးနှုတ်ဆော်အပ်ပါတယ်အခုဒီများခဲ့တာကတော့ဒီကနေ့မနက်9:00နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်